အလုံးမေမိင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီအခုကျွန်တော်တို့ဒီကနေ့မှာเนเนစိတ်ဝင်စားစရာဒီတခြားစိတ်ဝင်စားစရာ breaking news ရှိတယ်အထူးသဖြင့်အရာကဒီဘောလုံးလောကရဲ့စူပါစတားနှစ်ယောက်ဖြစ်တဲ့ Cristiano Ronaldo နဲ့ Messi တို့ရဲ့အနာဂတ်ပီးခဲ့တဲ့နှစ်ပတ်သုံးပတ်လောက်က Messi က Barcelona ကထွက်သွားနိုင်တယ် Barcelona အသင်းကပြောင်းသွားနိုင်တယ်ဆိုတဲ့အကြောင်းလေးတစ်ဖက်ကလည်း အာခရစ္စတီယန်ရိုနာဒိုကလေဂျူဗန်တပ်စ်ကနေထွက်နိုင်တယ်ဆိုတဲ့အကြောင်းတွေသတင်းတွေတောင်းရှောက်တက်နေတယ်။အခုလောလောဆယ်မှာဒီသူတို့နှစ်ယောက်ကຫນွေရတီမှာဒီအသင်းကထွက်နိုင်ပြီတော့ပရီးမီးယားလိဖြစ်တဲ့မန်ချက်စတာစီးတီနဲ့မန်ချက်စတာယူနိုက်တက်ကိုရောက်နိုင်တယ်ဆိုတဲ့သတင်းတွေကိုဘရစ်တိန်မီဒီယာတွေကတောင်းရှောက်ပေါ်ပြတယ်။တစ်ဖက်မှာလဲရမ်မထွေးကခရစ္စတီယန်ရိုနာဒိုကိုပြန်ခေါ်ခြင်းသလိုလီယိုမက်ဆီကိုလေပါရီစ်စိန့်ဂျီမင်းနဲ့ PSG ကလေခေါ်ခြင်းလေဆိုတဲ့အကြောင်းတွေ ဒီလိုအလုံးပေါ်ပြနေတဲ့အချိန်မှာ Juventus ရဲ့ဒါရိုက်တာဖြစ်သူကတော့ဒါရొနယ်ဒိုရဲ့အနာဂတ်ကိုထုတ်ပေါ်ပြောကြားခဲ့တယ်36နှစ်ရွယ်ရှိတဲ့ခရစ္စတီယာနိုရొနယ်ဒိုဟာဒီနေ့ရာသီအတွင်းမှာစီဒီမား23ကိုတွင်းထားတယ်ခြေစွမ်းပြကစားနေပေမဲ့သူ့ရဲ့အတင်ကားအင်တာမီလန်ရဲ့နောက်မှာဆမ်မတ်တီတီကွာနေတယ်ဒီချက်ကိုဘယ်လိုပြောမလဲသူ့ဘက်ကတတော်ကိုစိတ်ပြတ်လျက်ရှိတဲ့အနေထား။ဘာကြောင့်လဲဆိုတော့လက်ရှိအနေအထားက ဒီရొနာ ल्ड ိုဟာစီဒီရဲ့ချန်ပီယံဆုဖလားကိုရဖို့ဒီခရိုက်နှစ်တွေမှာကြေကြပေမဲ့ဒီရတီမှာကန်စိုးရင်ဖလားလက်မဲ့ဖြစ်သွားနိုင်တယ်ဒီလိုချိန်ချိန်မျိုးမှာတို့ရဲ့နီဂျာအန်ဒရီဖီယာလိုမှလည်းဖိအားများနေသူတို့အယံမျော်လင့်ထားတဲ့ခရစ္စတီယာနိုရొနာ ल्ड ိုကချန်ပီယံလိမှာပါတို့အနေနဲ့အောင်မြင်နိုင်တဲ့ deliver မလုပ်ပေးနိုင်တာတွေကဒါကလပ်သင်းတွေဘက်က အပြောင်းလဲလှုပ်နိုင်ပွေရှိတယ်ဒါသူရဲ့အေဂျင့်ဖြစ်တဲ့ဟိုဂီမန်တက်စ်ကိုတိုင်ကဥရောပထိပ်တန်းကလပ်တွေကိုပြောင်းလဲဆက်သွယ်ပြီးတော့ရိုနယ်ဒိုကိုခေါ်နိုင်တယ်ဆိုတဲ့သတင်းတွေတောက်လျှောက်ထွက်လာခဲ့တယ်ဒါပေမဲ့ဂျူဗန်ဒက်စ်ရဲ့ဒါရိုက်တာဖြစ်တဲ့ယင်းလုံကအာဆန်ဒါရိုက်တာဖြစ်လို့တဲ့ဒီဖာဘီစီယိုပါလက်ဆီစတရီပေါ့ဒါသူကဒီဖာဘီယိုပါရာတီစီဆိုတဲ့သူကဗားပြောလဲဆိုတော့ The best player in the world ပေါ့ဗျာကမ္ဘာအကောင်းဆုံးဘောလုံးသမားခရစ်စတီယန်ရိုနယ်ဒိုဟာ सीडीई ကကလပ်ဂျ e le, he, ita, ho, ha, ူဗန so ်တက်စ e ်မှ aw, so ာပဲဆက်ရ so ှ main, ိမယ်က ja so ျွန်တော်တို့အသင်းကလေသူ့ကိုဆတ်ထိန်ထားဖို့ဆုံးဖြတ်ထားပြီးသားဖြစ်ပြီးတော့သူဟာအသင်းကပြောင်းသွားမှာမဟုတ်ဘူးလို့ဆိုလိုက်တယ်။ရေယယ်မက်ထရစ်ကိုရောမန်ချက်စတာယူနိုက်တက်ကိုရောပြောင်းမယ်ဆိုတဲ့သတင်းတွေကိုသရုတ်ဘက်ကညှင်းဆန်ပေးချလိုက်လို့ဆိုတယ်။ဒါပေမဲ့ဒီနေရာမှာကြည့်ရမှာကအေဂျင့်ဖြစ်သူဖြစ်တဲ့ဟိုဂီမန်ဒတ်စ် ਨੇ သူတို့ကြားမှာဆွေးနွေးမှုဘာလို့ရှိလဲ။ လိုလိုဟာတပတ်ကိုတနစ်ကိုယူရို32တန်းဒီပါရတဲ့စီရီမာလုခလာစာအများဆုံးရထားတဲ့သူဆိုတော့သူ့လိုလုခလာစာများတဲ့ကစားမားကိုဂျူဗန်တက်စီနဲ့ဆက်ထိန်ထားနိုင်ဖို့ကကစားမားအချို့ကိုကြောင်းချရမယ်။ဒါကြောင့်လဲဆိုတော့ဒါလက်ရှိနေထားရအက်နီဟိုဘိုးအက်နလီရဲ့မိသားစုကနေဖီယက်ကုမ္ပဏီကနေဂျူဗန်တက်စ်အတွက်ငွေတွေအများကြီးသုံးထားတယ်။သူတို့ဟာလိုတာနဲ့ပို့ပြီးတော့တန်း၄00လောက်တိသူတို့အပိုးအနှုတ်ပြနေတယ် စာကိုဆက်ပြီးရှေ့ရတီမှာသူတို့အနေနဲ့ထိမ့်ဖို့ဆိုရင်လုခလာစာမျိုးနဲ့ကစားမလို့ကိုသူတို့ထိမ့်ထုတ်ရမယ်ဂျူဗန်တက်စ်တွေနေဒါစီးရီးကတ်သက်ထားတဲ့လုခလာစာပေးရမှာထက်ပိုးပြီးတော့ပေးထားတယ်လေအများကြီးရှိတယ်။ဒီဘက်နေကိုဂျူဗန်တက်စ်ကသိပေမဲ့လေရိုနာဒိုကိုဆက်ထိမ့်ထားမယ်ဆိုတော့အနာဂတ်မှာဘာလို့ထွက်မလဲဒါကစဉ်းစားစရာအခုလောလောဆယ်မှာခရစ္စတီယာနိုရိုနာဒိုရဲ့အပြောင်းအရွှေ့ကဒီမရေရာမတိကျမှုတွေရှိတဲ့အချိန်ဂျူဗန်တက်စ်ကတော့โอเค ဘလူချီနေပဲဖြစ်ဖြစ်ရော်နယ်ဒိုဟာကဘာအကောင်ဆုံးပုံလုံးမှာငါတို့အင်းမှာဆက်နေမယ်ငါတို့ကလည်းသူ့ကိုဆက်ထားမယ်ရောင်းဖို့အစီအစဉ်မရှိဘူးလို့ဆိုထားတယ်ဒီချိန်မှာ Juventus ကလည်းတကယ်ထွက်သွားနိုင်နေရှိတယ်ခါမှာနှစ်ယောက်ရှိတယ်တစ်ယောက်ကအော်ရွန်ရမ်စေးရမ်စေးဆိုရင်အခုလောလောဆယ်မှာ Juventus ကိုလုခတ်လာတာအများကြီး ਨੇ ပြောင်းလာခဲ့တာပါဒါပေမဲ့သူစပြောင်းကြတဲ့ကနေလက်ရှိချိန်ဒီကောင်းကောင်းခြေစွမ်းမပြနိုင်နေခဲ့တာရဲ့ဒဏ်ရာပြဿနာတွေ ਨੇ တော့နီးပြတ်အဆက်ဆက်က ဒါသူ့ဘိုလ်ကိုအဲ့လောက်ကြီးဖေဗာမပေးတာရေကြောင့်ဒါအာရွန်ရမ်ဇီတယောက်တီချာပေါထွက်သွားနိုင်တဲ့အခြေအနေသူ့ကိုလိုက်တဲ့အထဲမှာလီဗာပူးကဂျိုဂျီနိုဖိုင်နယ်တန်ထွက်သွားနိုင်ရေရမ်ဇီနဲ့အစားထိုးမယ်ဆိုပြီးသတင်းတွေထွက်နေတဲ့လီဗာပူးအတင်းပါတယ်အာရွန်ရမ်ဇီအနေနဲ့ပရီးမီးယားလိဂ်ကိုပြန်လာဖို့စဉ်းစားနေတဲ့ဂျေဒါဂျူဗန်တပ်စ်ကရော်နယ်ဒိုကိုသာထွက်ခွာခွင့် မထွက်တော့ဘူးထိမ့်သိမ့်နိုင်မယ်ဆိုရင် RAMSEY ကလည်းတဘက်ကိုပေါင်3သိန်းလောက်ရှိတယ်ဆိုတော့သူ့ကို Ronaldo ရဲ့လောက်ခလဆာတစ်ဝက်လောက်ရှိတဲ့ RAMSEY ကိုထုတ်နိုင်ဒါကဖြစ်နိုင်ချေရှိတယ်နောက်တစ်ယောက်က Paulo Dybala Dybala ကိုအခုလောလောဆယ်မှာလိုက်နေတဲ့ကလပ်ထက်မှာ Tottenham Hotspur တို့တခြားကလပ်ဒီပါတချို့သူ Chelsea တော်ပါတယ်သူတို့3နေကြားတယ်ဒါ Manchester United လည်းစိတ်ဝင်စားခဲ့ဘူးတဲ့ Paulo Dybala ရဲ့အပြောင်းအရွှေ့က ပေါင်း58ตันเนี่ย58ตันจ้าตัวตัน50ป่าววินจีตัวต่ําท้าดิบาลาก็เลย2023มาซาโจตะตันก้มเวยูเวนเตสเนี่ยตู่จ้ามาซาโจติชุซูบอเซมเปียบูอดิคาพยายามก็ฟอลโลดิบาลาหาดีนียาดีมาโควิดဖြစ်တယ်ပြန်ကောင်းတယ်ขณะပြန်ကြံနေဒဏ်ရာပြန်ရတယ်ဒီလိုမျိုးနေလုံးကြေလုံးကြေလေကြไลနင်ယင်ကဒီယာတီမလဲဖီယာလို့အတင်းမသိကစားဝင်မရဘူးသူကိုယ်တိုင်ကလည်းဖေးမဖြစ်တာရဲ သူကိုရိုင်းကလဲဒဏ်ရပြဿနာတွေများနေတာကြောင့် Juventus မှာ Ronaldo နဲ့ဒီ Morata နှစ်ယောက်ကိုပဲအားကိုးနေရတယ်။ဒီအချိန်မှာ Paulo Dybala နဲ့ Anacet အခြေအနေကလည်းမသေးကြဘူး။ဘာကြောင့်လဲဆိုတော့ Piero allo တောင်းနေတဲ့ system ကသူကတောင်မန်တွေကိုသိပ်အားပြုတယ်။သူပြဘယ်ဘက်ချမ်းမရို Khizer Bandandski လိုကစားသမားမျိုးတွေဟိုဘက်ချမ်းမ Juan Quadrado လိုကစားသမားမျိုးတွေကိုသူကအားကိုးတဲ့အခါသူကကိုင်းလေကစားမကကြည်ဗျာ။ဒီ Juventus ကိုကြီးလိုက်လို့ရှင်အားထော်ရှိတယ်ဗျာ။ပြီးတော့မှ ဒီကျွန်တော်ပြောတဲ့အာထိုးရှိတွေဗျာဒီဘန်တန်ကိုရှိတွေရာဗီယိုရှိတွေဒီကစားမတွေအာတစ်ခါကျရင်ဒန်နီလိုလည်းကစားရတယ်သူကအဆုံးကစားတာဗျာကွင်းလယ်မှာဆိုတော့ဒါရမ်စီးလည်းကစားတဲ့အခါကစားတဲ့နေရာတွေမှာဒီညမှာလူကောင်းကောင်းကမရေရာမတိကြဘူးဆိုတော့ဒါဒီပါလာအနေနဲ့ position ပြောင်းနေတယ်။ဒါကြောင့်လဲဆိုတော့အထောင်တိုက်ချပုနယောက်ထားလို့ရှိရင်လိုနာဒိုကိုအထောင်ထားပြီးတော့ဒါမိုနာတာနဲ့တွဲပါလာဒါမှမဟုတ်ရှိရင် ဒါရ uh, ိုနယ်ဒိုနဲ့ဒီဘာလာနဲ့တွဲမှာဒီဘာလာနဲ့ရိုနယ်ဒိုပထမတရာဒီတွဲကြတော့ကတော်တော်လေးအလုပ်ဖြစ်ခဲ့ပေမဲ့နောက်ပိုင်းမှာသူတို့အတုံးမကြတော့တဲ့အတုံးမဝင်တော့တဲ့ပုံစံမျိုးဖြစ်လာတယ်။အခုနောက်ပိုင်းမှာသူတို့တောင်းတာကမကန်နီတို့ကော်လော့စက်စကီတို့ဒီပြီးပြီးတော့မှဒီကျွန်တော်တဲ့ခီဇာတို့ဒီကစားမတွေကိုပဲအလှည့်ကျတောင်းနေတဲ့အခါမှာဖော်လိုဒီဘာလာရဲ့အနာကက်ပျောက်နေတယ်ဒီအတွက်ကြောင့် ဒီဘလာရဲ့အခြေအနေမကောင်းတော့ဒီဘလာကသာရှင်းထုတ်မယ်ဆိုရင်သူလဲလောက်ခလစားနှစ်သိန်းကျော်သုံးသိန်းပေါင်းကြီးရှိတယ်ဆိုတော့သူတို့နှစ်ယောက်ကရိုနာဒိုလစားနှီးပါရှိတယ်နှစ်ယောက်ပေါင်းဆိုတော့အဲ့ဒီနှစ်ယောက်ကိုရှင်းလိုက်ရင်ရိုနာဒိုကိုရှင်းထုတ်တာနဲ့တူတူပဲလို့ Juventus စဉ်းစားကောင်းစဉ်းစားနေအတွက်ခရစ္စတီယာနိုရိုနာဒိုကိုသူတို့ထိမ့်သိမ့်မယ် အောင်ရမ်စေး ਨੇ ပိုလိုဒီဘာလာကိုရောင်းနိုင်ပွဲရှိတယ်ဆိုတဲ့သတင်းဆိုတော့ဒီဘာလာကိုဘယ်အသင်းကလိုချင်လဲလိုချင်တဲ့ကလပ်ကတော့တော်တန်ဟော့စပါကတော့နည်းနည်းလေးလို့ပို့ပြီးတော့အရန်ဆနာပြင်းပြတယ်တစ်ချိန်တည်းမှာပဲပရင်စန်ချန်ပိန်းကလည်းလိုချင်နေတယ်ဒါပေမဲ့ပိုလိုဒီဘာလာကအခု28နှစ်ရှိပြီလက်ရှိနေထိုင်ရသူ့ရဲ့ကစားပွားပွားမှာဒီကိခွာလတီပလေယာတရားဖြစ်ပေမဲ့လေသူဟာ rightly are rounding ဖြစ်နေတယ်ပြည်ထနာကအာဂျင်တ ినా မှာမက်ဆီရှိနေလို့သူအနေနဲ့မက်ဆီရဲ့ shadow ဖြစ်နေတယ်မက်ဆီကြောင့်တွဲကစားဖို့ခက်တယ်ဆိုပြီးဖြစ်နေတဲ့အခြေအတစ်ဖက်မှာလဲခရစ္စတီယာနိုရိုနီရိုနဲ့သူတို့တွဲကစားတဲ့အခါမှာလဲနီယာကအံဝင်မှုဆိုပြီးတော့ခရစ္စတီယာနိုကိုလဲသူမသုံးမဲနဲ့ဒီဒီဘလာနဲ့နေရာပျောက်နေတဲ့အခါမှာဒီဘလာရဲ့အနာဂတ်လဲမရေရာဘူးဒါကြောင့် Juventus စီနေသေချာတာတော့ Andre Piarlo ဟာသူတို့ရဲ့ project ဖြစ်တယ် တချို့ report တွေမှာတော့ Pia Lo ကိုနောက်ထပ်တပွဲရှုံးဝင်ထောက်မယ်ဆိုပြီးပြောထားပါဘယ်မဲ့ခုနကပြောတဲ့ Fabio Parancy ဒီ Paratici ကတော့အတီးပြုတ်ထားတယ် Pia Lo ဟာကျွန်တော်ရဲ့ project ကျွန်တော်တို့ရဲ့ project အနာဂတ်စီမံကိန်းဖြစ်တဲ့အတွက်ကြောင့်ဘလို့ချင်နေမဲ့ဖြစ်ပါသူကိုချက်ပြီးထောက်ခံသွားမယ်လို့ပြောထားတယ် သူရောအခုဖလိုဒီဘာလာရဲ့အနာဂတ်အာရမ်စီရဲ့အနာဂတ်ကတော့သိကြရတယ်မရှိတော့ဘူး။ဒါသူတို့နှစ်ယောက်ထွက်တော့ဖြစ်နေပြီ။တစ်ဖက်မှာလည်းဒီဘာလာရဲ့အခြေအနေဒီရမ်စီတို့ထွက်သွားလို့ရှိရင်ရော်နယ်ဒိုကသူတို့ဘက်ကထိမ့်သိမ့်နိုင်မယ့်ရော်နယ်ဒိုကတော့၂၀၂၂မှာစာချုပ်သက်တမ်းကုန်မှာဖြစ်ပေမဲ့၂၀၂3ဒီတစ်နှစ်လောက်ထပ်တိုးထားနေ။အဲ့ဒီအတွက်ကြောင့်ခရစ်စတီယာနိုရော်နယ်ဒိုရဲ့အနာဂတ်ကရောဘယ်လိုရှိမလဲသူ့ရဲ့အေဂျင့်ဖြစ်တဲ့ဟိုဂီမန်တက်စ်ကိုယ်တိုင်ကစောင့်ကြည့်လေ့လာနေတဲ့အခြေမှ ဒါပြီးခဲ့တဲ့နှစ်တုန်းကဆိုရင်ဒီ Juventus မှာခြေစွမ်းပြနေက Manchester United ကိုခေါ်မလာလို့ကားလန်ခဲ့ဘူးလေအခုလဲ Real Madrid ရဲ့ Florentino Perez ကိုကားလန်ထားတယ်ဆိုတဲ့သတင်းတွေကြောက်ဒါအချိန်နှအလုအခါပြောင်းလဲသွားနိုင်တယ်ဒါပေမဲ့ Ronaldo ကိုတိုင်က Serie A မှာဆက်ရှိခြင်းနဲ့ဒါ Juventus ကလည်းဆက်ထိန်ထားမယ်ဆိုတဲ့အချက်တွေကတော့သူ့ကိုဒီ Italy မှာဆက်တွေ့နိုင်ပွဲရှိပေမဲ့ Real Madrid နဲ့တပတ်က ဒီဘယ်မှမန်ချက်စတာယူနိုက်တက်ကတော့သူ့ရဲ့အချင်းတွေကိုစောင့်ကြည့်နေစေဖြစ်ပါတယ်အထူးသဖြင့်ဇီဒန်ကိုယ်တိုင်ကပြောထားတယ်ရော်နယ်ဒိုဂလိုကစားမမျိုးကိုပြန်ခေါ်ခြင်း ਨੇ ဒါပေမဲ့အခုလောလောဆယ်မှာ Juventus ကစားသမားဖြစ်နေတဲ့အတွက်သူတို့အနေနဲ့ဒီအတွက်ကိုတော့ဒါဘယ်လိုပြောမလဲ respect ထားရမယ်ပြိုင်ဘက်အသင်းကစားမောက်ကိုသူအနေနဲ့အတန်နိုင်ဆုံးမပြောဘူးလို့ပြောထားတယ်ရော်နယ်ဒိုလို36နှစ်ရှိပြီမဲ့အကောင်းဆုံးခြေစွမ်းပြနိုင်စေတကယ်လည်းလိုအပ်ရင်လိုအပ်သလိုကိုယ်တွေတင်းပေးနေတဲ့အတွက်ကြောင့် Cristiano Ronaldo ကိ Young, ro, ro ုအတင် ale, am, ika, ne, da, းမှဆက်ထ no. ာ ko, းတ oh, ာက Juventus ကစုံဖြည့်ချက်မှန်ကလား Ronaldo က yo City Club ကိုပြောင်းလာပြီးတဲ့အချိန်မှာသူ့အနေနဲ့ domestic ဖလားတော်မှာအခုလိုစိန်ခတ်ခဲလာတဲ့အချိန်တွေမှာဒါ Coppa Italia ဖလားကလည်းသူစားရောက်ပြီးကနေမရာသေးဘူးဒါတတိယရာသီမှာ Bologna တက်ထားတဲ့အချိန်တွေမှာသူ့အနေနဲ့ဒါ Champions League မှာလည်း deliver မလုပ်နိုင်တော့ Juventus နဲ့သူ့ရဲ့ project ကိုဆက်သွားဖို့ရှိတယ်လို့ကလပ်က spokesperson တာပဲမြင်သူက yo Blue စဉ်စားထားလေဘလို့အပြောင်းလဲတွေနဲ့ရာသီသူ့ရဲ့ကစားမပွားကုံဆုံးချိန်မှာဘယ် บ่าซุงตอนไหนเนี่ยแมนเชสเตอร์ยูไนเต็ดก็เปลี่ยนคนได้ล่ะดาวบูปารีสแซงต์แชร์กแมงก็ย่อเปลี่ยนคนขอกินล่ะเรอัลมาดริดก็เปลี่ยนตัวได้ล่ะสปอร์ติงลิสบอนก็ย่อชั้นสิล่ะยูเวนตุสมาเป็นแซ่ดได้ล่ะปิอัตติที่ก็ย่อบลูมินต์จ้ะเลยกูเนี่ยอมีนเล็กดิกูมามาวิ่งรอบแมตช์ไปจะบาลูเปียวเนี่ยอารมณ์กูเจื้อยดเต็มบ่ะพี่